လုံလဝရိယကိုလျှော့လို့ဒီအခြေအနေကောင်းကြီးနဲ့သာလွဲသွားမယ်ဆိုရင်သင်္ချေသာနောက်အကြာကြီးပူရလိမ့်မယ်ဆိုပြီးတော့လွဲရင်ပူရတတ်တယ်ဆိုပြီးမြတ်စွာဘုရားကအဲ့ဒီမှာသေရီဝဇတ်ဆိုတဲ့ရွဲကုန်တဲ့ဇတ်ကိုဟောတာလိပ်ပတ်လဲအောင်အကျဉ်းမြင်းလေးတော့ပြောရမယ်နော်တခုသောဘဝတုန်းကဦးဇင်းတို့ဘုရားလောင်းကြီးကရွဲရောင်းစားတဲ့ရွဲကုန်တယ်အဲ့ဒီမှာဒေဝရတ်ရဲ့အလောင်းကလည်းသေရီဝဆိုတဲ့နာမည်နဲ့ရွဲရောင်းစားတယ်တနေ့တော့အရိဋ္ဌပုရဆိုပြီးတော့အရိဋ္ဌတိုင်းပြည်ကိုအရိဋ္ဌမြို့ကိုအဲ့ဒီရွဲကုန်တော်နှစ်ယောက်အတူတူရောက်တယ်နေမြေတတ်မှတ်လိုက်တယ်မင်းကဒီဘက်ပိုင်းကိုရောက်ငါကဒီဘက်ပိုင်းကိုရောက်တယောက်ဝင်ပြီးသားလမ်းကိုတယောက်ဝင်ခွင့်ရှိတယ်မဝင်ရသေးရင်တော့ကြိုပြီးတော့မဝင်ရဘူးအဲ့ဒီမှာဒေဝရအလောင်းဖြစ်တဲ့သေရီဝရွဲကုန်တယ်ကလမ်းတလမ်းကိုဝင်သွားတယ်ဝင်သွားတော့အထည်ကြီးဖြစ်ပေါ့တစ်ချိန်လုံးကတထည်ဖြစ်ခဲ့တဲ့အင်မတန်ချမ်းသာခဲ့တဲ့အခုလောလောဆယ်တော့အင်မတန်ဆင်းရဲနေတဲ့အိမ်တအိမ်ကိုရောက်သွားတယ်။အဲ့ဒီမှာမြင်းမလေးကသူ့ရဲ့အဖွားကိုရွဲဝယ်ပေးဖို့တောင်းပန်တော့အဲ့ဒီမှာရွဲတယ်ကအဲ့ဒီအိမ်ရှိသူ့ရဲ့ရွဲတန်းကိုချ။ငါမြင်းရဲ့ဘာနဲ့ဝယ်မှာတော့။ဟောဒီမေတဲ့ဘယ်တော့မှမသိဘူးခွက်ကြီးခွက်အိုကြီးတလုံး။ရှေးတုန်းကတထေးတွေလက်ထက်ကသုံးခဲ့တာအဲ့ဒါကြီးကရွှေခွက်ကြီး။ဒါပေမဲ့အညိတွေတက်ပြီးတော့အညိကြီးတွေဖုံနေမြူတွေအလိမ့်လိမ့်တင်နေတာဆိုတော့ဘာခွက်ကြီးမှသူတို့မသိဘူးအဲ့ဒီခွက်ကြီးနဲ့လွဲရင်တော့ရွဲလေးတစင်စားတော့ရတာကောင်းပါရဲ့အမေကြီးဝဲပေးပါအဖွားဝဲပေးပါဆိုတော့မြေဖွားနှစ်ယောက်ရွဲဝယ်မယ်ဆိုတော့အဲ့ဒီခွက်ကြီးနဲ့လာခွက်ကြီးကိုပြအဲ့ဒီမှာအက်ကလေးနဲ့အသာချစ်ကြည့်လိုက်တယ်အဲ့ဒီခွက်ကိုရွှေခွက်လို့အတက်သိတယ်နော်အဲ့ဒီရွှေခွက်လိုအတက်တိတော့သူပါစဉ်းစားလဲသူရဲ့စဉ်းစားပုံစဉ်းစားနည်းတကယ်ဆိုရင်သူ့မှာပါတဲ့ပစ္စည်းဟာတထောင်နဲ့ပို့ပြီးတော့မတန်ဘူးအဲ့ဒီရွဲတွေအကုန်ပေးလိုက်မယ်ဆိုရင်ပေးเสียရတော့မလိုဘူးရွဲတကုံးလောက်ပေးမယ်ဆိုရင်ဒီခွက်ကြီးမရပြီဘူးလားရတယ်ဒါပေမဲ့သူဘလို့စဉ်းစားလဲဆိုတော့ရွဲတကုံးလုံးမပေးနိုင်ဘူးသူတို့လည်းပဲဒီခွက်ကြီးကိုဘာခွက်လို့မသိဘူးအဲ့ဒီတော့ရွဲလေးတစ်လုံးနှစ်လုံးနောက်တစ်ခေါက်ကြမှပေးမယ်ဒီတစ်ခေါက်တော့နည်းနည်းလေးမူလိုက်အောင်မယ်တဲ့ပိတ်တဲ့ရင်နောက်တစ်ခေါက်မှပေးမယ်ဒီတစ်ခေါက်တော့နည်းနည်းလေးမူလိုက်အောင်မယ်အချိန်ကိုမဆွဲသင့်တဲ့နေရာမှာဆွဲရင်အလွဲကြီးလွဲတတ်တယ်ဆိုတာလေးတတိလေးထားပြီးတော့နားထောင်နော်ဦးဇင်းတို့ဒီသာသနာတော်မှာလည်းပဲနောက်ဖျားမျောတဲ့ဝါဒအင်မတန်ဆိုးဆိုးဝါးဝါအခုရှိနေတယ်သိလားဒီဖျားရဲ့မျက်နှာမှာအာမနာဒီဖျားရဲ့မျက်နှာမှာမထောက်အရိမေတ္တယအရိမေတ္တယနဲ့အော်အော်နေတာတွေမဆိုးဘူးလားเออဦးဇင်းတို့လေဒီစတော်ဘုရားကြီးရဲ့ဆုံးမသားတွေကိုတည်တည်ချာချာဖတ်ကြည့်ဟုတ်လားအဲ့ဒီတော့ဆိုကြပါစို့ဗျာနောက်တစ်ခေါက်လာမှပဲဒီတစ်ခေါက်တော့အตาကလေးသူတို့ကိုနှက်ထားလိုက်အောင်ပဲဆိုပြီးတော့ဟန်ပါပါနဲ့မူလီကြီးလုတ်ပြီးတော့အဲ့ဒီခွက်ကိုခတ်တီတီနဲ့မြေကြီးပေါ်ပြစ်ချလိုက်တယ်ဘဲဝတ်တောင်မတန်ဘူးတဲ့ဒါမျိုးနဲ့ရွဲလာဝယ်လို့ဘယ်ရမှလဲပိတ်သက်ရင်မစွန့်သားသင့်တဲ့နေရာမှာစွန့်သားနေတာနော်ကြတိထရရကောင်းတယ်နော်အဖိုးတသိန်းထိုက်တဲ့ဒီရွှေခွက်ကြီးနဲ့ပတ်သက်ပြီးတော့သူအဲ့ဒီလိုမျိုးတကယ်မလုံသင့်ဘူးနော်ဒါပေမဲ့အဲ့ဒါကိုအချောင်လိုချင်တဲ့စိတ်တန်ရာတန်ကြီးမပေးချင်တဲ့စိတ်တကယ်ဆိုရင်သူတန်ရာတန်ကြီးတောင်သိပ်ပေးစရာမလိုဘူးနည်းနည်းလေးပေးလိုက်ရင်တောင်ရတော့မှာနော်သိပ်ကောင်းတဲ့အခွင့်ကောင်းအခါကောင်းကြီးကံကောင်းမှုကြီးသူ့ရဲ့လက်ဖွားပေါ်မှာတောင်ရောက်လာတယ်ဒါပေမဲ့အဲ့ဒါသူမလုပ်လိုက်လေအသာပြစ်ချလိုက်တယ်ဘယ်လိုစိတ်ကူးနဲ့ပြင်ပါတလုံးနှလုံးလောက်ပဲပေးခြင်းတာเนาะသူတို့တောင်းတာလေးပေးလိုက်ရင်ပြီးတာပဲအဲ့ဒါလေးလောက်တောင်တန်ရာတန်ကြီးသူမပေးခြင်းဘူးအချောင်းလိုခြင်းတဲ့စိတ်အဲ့ဒီစိတ်ကလေးကအမှတ်မထင်ကလေးနည်းနည်းကလေးဖြစ်တာအဲ့ဒါနောက်ဘလောက်ထိအဲ့ဒီအကျိုးဆက်ကြီးကြီးသွားမလဲဆိုတော့မမြုံမနိုင်လောက်အောင်ကြီးသွားမယ်အဲ့ဒီအကျိုးဆက်ကအဲ့ဒါနဲ့သူကအဲ့ဒီရွှေခွက်ကြီးပြစ်ချပြီးတော့အထံကိုကောက်ထမ်းပြီးတော့ခတ်တီတီနဲ့ထွက်သွားတယ်ဟိုမြေးဘွားကလည်းစိတ်မကောင်းဖြစ်ပြီးတော့ငါမြေးရဲ့မင်းဟန်ကပဲဝတ်တောင်မတန်ဘူးလေကဲဘယ်တက်နိုင်မှာတော့တို့မှပတ်စံမရှိဘဲနဲ့ဆိုပြီးတော့အိမ်ထဲအပြန်အသာပြန်ခေါ်လာတယ်တအောင်လောက်နေတော့နောက်ထပ်ရွဲကုန်တဲ့တယောက်ရောက်လာတယ်ဦးဇင်းတို့ဖျားလောင်းသူဝင်သွားပြီးသားလမ်းဖြစ်တဲ့အတွက်ကြောင့်ကုန်တယ်တို့ရဲ့ဂတိသစ္စာသူတို့ရဲ့ဝတ္တရားဝင်ခွင့်ရှိသူရောင်းသွားပြီလေကြိုက်တဲ့လောက်ရောင်းသွားပြီလေအဲ့ဒီမှာဖျားလောင်းကလည်းရွဲရွဲဆိုပြီးတော့ဝင်လာတော့အဲ့ဒီကလေးမလေးကဒီရွဲကိုအသေးအံ
ဝိစင်ရင်နေတာဆိုတော့ကိုင်းရင်နေတာဆိုတော့လှမ်းကြည့်တယ်ဟောဒီရွယ်ကုန်တဲ့ကတော့သဘောကောင်းမှုရတယ်အဲ့ဒါနဲ့သူ့အမေကြီးကိုခေါ်ဘွာလာပါဦးဗာလဲနင်းထပ်ပြီးတော့ဝဲချင်းမြန်ပြီလားစောစောတုန်းကသူ့ကိုပို့စုပစက်ပြောတော့တာမကြဘူးလားငါရှက်တယ်ဝဲမပေးနိုင်ဘူးနေပါဦးနဲ့စောစောကရွယ်ကုန်တဲ့နဲ့မတူပါဘူးဒါနဲ့နဲ့လေးသဘောကောင်းမှုရပါတယ်အဲ့ဒါနဲ့ကလေးမလေးကပြောကောင်းတော့
ဒီကြောင့်ဘုရားလောင်းကအဲ့ဒီမှာမှတ်ကြောက်ကလေးအသာတင်ပြီးတော့ချစ်ကြည့်လိုက်တော့ဒါရွှေခွဲလို့သိတယ်။ကံကောင်းခြင်းသူ့ရဲ့လက်ဖွားပေါ်မှာရောက်လာပြီနော်။စောစောကလုံကလည်းရောက်တာပဲနော်။အခုဘုရားလောင်းကတော့ဘယ်လိုအသုံးချမလဲ။သူ့ရဲ့မူရင်းစိတ်ဓာတ်ကဘယ်လိုရှိသလဲ။သူ့ရဲ့မူရင်းစိတ်ဓာတ်ကအဖွားတဲ့။ဒါတသိန်းတန်နဲ့ရွှေခွဲကြီးပဲတဲ့။ကျွန်တော်မှာဒီပစ္စည်းနဲ့တန
ဒါပေမဲ့ဒီဇက်တော်ကြီးကိုဦးဇင်းတို့မြတ်စွာဘုရားကယောသားမှုရဲ့ဂုံကိုပေါ်စေခြင်းလို့ဟောတာမဟုတ်ဘူးเนาะရလာတဲ့အခွင့်အရေးကိုလက်လွတ်ဆုံးရှုံးသွားရင်ကြီးကျယ်တဲ့ဒုက္ခတွေကြီးကျယ်တဲ့ပူလောင်မှုတွေတွေ့ရတတ်တယ်ဆိုတာနဲ့ပတ်သက်ပြီးတော့သင်္ကန်းသာရသိခြင်းလို့ဟောတာဒါပေမဲ့ဒီမှာယောသားမှုကိုလည်းတွေ့ရတယ်သူရဲ့စိတ်ဓာတ်ကလေးဒါနဲ့ထိုက်တန်တဲ့ပစ္စည်း
ဒီအချိန်ဒီခေါင်းကြီးနဲ့သာလွဲသွားမယ်ဆိုပြီးအဖွားတို့ကမှုကျုံးမြစ်ချိုးပြောပြီးတော့သွားတာတဲ့ဒီရွှေခွက်ကြီးကမောင်းရဲ့ဘုံကံကြောင့်ရွှေခွက်ဖြစ်သွားတာနဲ့တူတယ်တဲ့စောစောကပွဲဝဲတောင်မတန်ဘူးတဲ့အခုရွှေခွက်ဖြစ်သွားတာမောင်းကံကြောင့်ဖြစ်သွားတာအဲ့ဒါငါမြေကလေးပံဖို့ရွှေတကုန်းနှစ်ကုန်းရရင်တော်ပြီတဲ့ဖွားကြီးကလည်းပြတ်သားတယ်နော်အဲ့ဒီတော့ဘုရားလောင်းကတောင်းပန်တယ
အဲ့ဒီတော့မောင်းတိုင်းနဲ့မောင်းကန်ဒီရွှေကိုကြီးကိုယူသားသွားအဲ့ဒီမှာဘုရားလာကဂိုင်းအဲ့လိုဆိုလို့ရှိရင်ကျွန်တော်မှာရွှေရောင်မိသားအသပြား900ရှိတယ်ဟောဒီမရောင်းရသေးတဲ့ပစ္စည်းတွေကိုအကုန်တွက်ချက်လိုက်တော့လေအသပြား900ကိုလောက်ရှိတယ်အဲ့တော့ဒီရွှေအထန်းကြီးလိုက်အသပြား900လည်းသူတို့ကိုပေးထားခဲ့တယ်ရွှေအထန်းကြီးလိုက်အကုန်လည်းပေးတယ်ဘာယူသွားတော့ဆိုတော့ချိန်ဝင်ကလေးရေအဖွားတဲ့အဲ
ဒီအချိန်တွင်ဒါလေးပဲပြန်တောင်းပြီးတော့လွယ်အိတ်ကလေးရင်ဒါလေးကိုပဲယူသွားပြီးတော့အကုန်လုံးဘာဖြစ်တာရောပေးထားခဲ့တယ်အဲ့ဒါဘွားကြီးကလည်းငွေ900လေးရရတယ်ရွှေတွေလည်းအကုန်လုံးရတယ်ဆိုတော့သူတို့လည်းပြောပြီးတော့နေရရောအဲ့ဒါနဲ့မြစ်စိတ်လည်းရောက်တော့ကရုသမားကိုရှေ့တပြအကုန်ပြီးပြီးတော့ဂိုင်းအော်ဒါတခါတည်းငှားသွားတာဘယ်သူမှမတင်တော့မြန်မြန်ကူးဆိုပြီးတော့ဟိုဘက်ကန်းကိုကူးသွား မြစ်တဝက်လောက်လဲနေရောတဝက်လောက်လဲရောက်ရောနောက်ကနေအော်သံကြားတယ်ဟေးကတို့တဲ့ရက်ပါအောင်ဘဇူးအောနေတာလဲဆိုတော့တေရီဝရွဲကုန်တယ်ကအောနေတာအဲ့ဒီမှာဘုရားလောင်းကမရက်နဲ့မင်းကောင်ကအရှိတပြပေးပြီးတော့ခေါ်လာတာလေသမားကလည်းမရက်ဘူးဆက်လှော်သွားဘာကိစ္စနဲ့သူကရောက်လာတာလဲဆိုတော့ပေးသက်ပေါင်းသူတော်ကောင်တို့သိပြီးသားဟုတ်လားတစ်ခေါက်ပြန်လာပြီနော် နောက်တစ်ခေါက်ကြာမှရွေးလေးတစ်လုံးနှလုံးပေးမယ်ဒီလကောက်ဒီတစ်ခေါက်ကတော့ဟန်လုတ်ပြီးတော့ဈေးတယ်တို့ရဲ့ဆိုက်ပေါ့ဗျာဟုတ်လားဟန်လုတ်ပြီးတော့နေလိုက်တာအဲ့ဒါနောက်တစ်ခေါက်ပြန်လာတယ်ပေးတဲ့ရင်နောက်တစ်ခေါက်ပြန်လာတယ်ရွှေကိုကြီးရှိသေးလားရှိတော့ဘူးအဲ့ဒီမှာကလေးလေးကအင်းရှိမှရွေးတွေလည်းဝင်းလို့သူမျိုးလုံးပြူသွားတယ်ခုနကတော့ငါနဲ့လဲမယ်ဆိုတဲ့အခွက်ယူခဲ့လေ
အဲ့ဒီခွက်ကိုနောက်ရောက်လာတဲ့ဂုံတွေကအစပြားတသိန်းတန်တယ်ဆိုပြီးတော့တို့ကိုငွေတစ်ထောင်ပေးသွားတယ်ငွေ၅၀၀နဲ့ရွေး၅၀၀ဘူးအဲ့ဒီလိုပြောပြီးတော့စူးဆဲပြီးတော့လှုပ်လိုက်တော့အဲ့ဒီကြတော့မှာငါတော့အလွယ်ကြီးလွယ်ပြီတော်တော်ကြီးထိတ်လန့်သွားတယ်တုံလှုပ်သွားတယ်စောတော်တုံးကသူပြစ်ချလိုက်တဲ့ရွှေခွက်ကြီးဟာသူ့စိတ်ထဲကမထွက်ဘူးနော် အဲ့ဒါကြီးသူမရနိုင်တော့ဘူးဆိုတာလည်းသိလိုက်ရောမရနိုင်တော့ဘူးဆိုတာလည်းသိလိုက်ရောစိတ်တွေလုံးဝသူရောက်ရက်ခတ်ပြီးတော့တွေးရင်တွေးရင်းနဲ့စိတ်ကအင်မတန်ပူလာတယ်ပ
ကုလားတော့သူဘာလို့တုံဆိုတော့ယူကျုံမရထောက်တီးရမရအိန္ဒိယမရရွှဲထောင်းထဲမှာရှိတယ်ရွှဲတွေကိုအကုန်လုံးပြစ်ကျဲလိုက်တယ်လမ်းပေါ်ခြိုက်တဲ့လူရှိဘူးเนาะတောင်းနေပါလေအကုန်လုံးပြစ်လိုက်တယ်ထိုးပြားတွေပါလေအကုန်လုံးပြစ်လိုက်တယ်လွှမ်းပြစ်ပြီးတော့သူ့ရဲ့အပေါ်ယုံကိုလည်းပြစ်လိုက်တယ်ပြစ်လိုက်ပြီးတော့သူဘာယူတုံဆိုတော့အဲ့ဒီသူတို့ချိန်နဲ့ချိန်ဝင်ကိုအယိုးကိုသူကလက်နက်တ
သောသောတုံးကအကြီးအသားတစ်ခုနှစ်ခုပေးလိုက်ရင်ရမယ့်ကိစ္စကိုအခုကြတော့အကျံပဒံလုံးမှရမယ့်အနေအထားမျိုးလို့သူထင်သွားပြန်ပြီနော်အေးအဲ့ဒါနဲ့သူလိုက်သွားတယ်လိုက်သွားတော့မျက်စိရောက်တော့မှီသေးလားမမှီတော့ဘူးမမှီတော့ဟေးရပ်ပါဘုကလည်းမကြည့်ဘူးဆက်သွားတယ်အဲ့ဒီမှာသွားပြီလွဲပြီတဖြည်းဖြည်းနဲ့ဝေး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 သွားပြီလေဝေးသွားပြီလေအဲ့ဒီဝေးလေသွားပြီသေးချသွားပြီဒါပဲလုံးမှမရနိုင်တော့
ကိုဟိုကျွဲကုန်တဲ့ကမရက်တော့ဘူးဟိုဘက်ကရောက်တော့မယ်ဆိုတော့ဆုံးဖြတ်ချက်ကြသွားပြီငါမရနိုင်တော့ဘူးငါမရနိုင်တော့ဘူးဆိုတဲ့အသည့်သည်သူ့ရဲ့စိတ်နှလုံးကိုအပြင်းထန်ရိုက်ခတ်ပြီးတော့ဒီပဇက်ကနေပြီးတော့သွေးတွေထွက်လာတယ်စိတ်ကလည်းကြောက်စရာကောင်းတယ်နော်ပဇက်ကနေသွေးထွက်လာတယ်သွေးအံ့နေပေါ့အဲ့ဒီကအံ့လို့မကအံ့ပူလို့မကပူတော့အဲ့ဒီနှလုံးကကွဲတောင်ကွဲသွားတယ်အထဲထဲ
会见的。不他妈我说这个傻逼都蒙多了。那不完了不完了对待对待都没得没骗他们。不老提蒙多了我说我现在哭陪他骗逼说的叫都你林强逼的他的。谁路面的那边开呢谁的那边开呢那时候没有没有当阿哥等快逼的哭陪要多了我已经蛮心里的。当路径的是一个那个的批评的罗马罗马逼的。别的那里哈没几团的没几团了逼的。后来呢那时候牛的地里呢不管你够没那么棒就多了。哎你妈别说别的。哎你也很多我的也说的也很多的目标的不一定够。因为等不等的看他的不好吧。一大西南为大地的大大妈大你也没等。北口一北的里往前拿起的密度。一大一大的那朵面来大大妈大都到往的呀一。一大你也没等一个度。你也没等面都是看看过。是为大地的一个月出去几年啊。中天的西南家面刷到嘎啦巴路。努达别达的布巴亚别了掉。各位亚别度不得给度你父母嘎。地理我阿弥西多我内若我公内要将阿弥达给度地是大路地老高内阿宽阿卡高尼内就内的阿卡嘎啦嘛你亚马达灭多斯康高尼出错这边出路西亚家里都嘎啦的小路电路不亚里面乌巴马地理瓦路阿弥西的公内路麦路呗这里嘛是咖喱东东大大的西瓦的一旦你亚马达你亚马说的灭的说的地位喏你亚马达龙高灭的是看高你这里把说的龙说的每年里瓦我飘了你得一把我飘的每年里瓦我飘了都得把你每年压逼说的是被里瓦没价钱灭的都给地不话灭的那时候可能不话毕业不理你一般什么强大都看不灭乎啦灭的而你谁恰亚都因为等灭的因为等高的而你来了吧啊高中来了吧不能诶而那一股地大的那头呢对的看嘛出错的没落错的没说的是地越共的路卖路呗
အကြာကြီးပူရလိမ့်မယ်ဒါလေးကိုပေးသက်ပေါင်းသူတော်ကောင်းတို့ဒီဇက်တော်လေးနဲ့မိမိတို့ရဲ့အဖြစ်ကလေးကိုနည်းနည်းလေးရှင်းပြီးတော့တွေးသေးတယ်ဥစဉ်ကဟုတ်လားနည်းနည်းလေးရှင်းပြီးတော့တွေးကြည့်ခုတခါတမားတို့ဥစဉ်တို့တွေအဲ့ဒီရွှေကွက်ကြီးနဲ့တူတဲ့အခွင့်အရေးနော်ရွှေကွက်ကြီးနဲ့တူတဲ့အခွင့်အရေးကိုလက်ဖွားဘောရောက်နေတယ်နော်ကိုလက်ဖွားဘောကိုရောက်နေတယ် ဒါပေမဲ့ဆုပ်ပိုင်ပိုင်တော့မယူရသေးဘူးလွန့်ပြမာလားယူလိုက်မှာလားအေးဒါကတော့ဒီလိုမေးတော့ဒီလိုပြောမှာပေါ့ဗျာဟုတ်လားနော်လူတိုင်းတော့ယူကျင်တာပေါ့ဟုတ်လားဒါပေမဲ့ဒကာဓမ္မတို့ဥစဉ်တို့စဉ်းစားကြည့်အဲ့ဒီအခွင့်အရေးကြီးကိုယ့်ရဲ့လက်တကံကိုယ့်ရဲ့လက်ဖွားပေါ်မှာရောက်နေပြီမလို့မိမိတို့နေတိုင်းယူရလားမယူဘူးနော်အတွက်မှားတာပေါ့နော်တကယ်ယူမိုက်မြတ် အတွက်မှားတာဆိုတော့ငါရွယ်ကုန်တယ်လေအတွက်မှားတာပဲတကယ်ဆိုရင်ဒီလောက်ကြီးတာကြီးနဲ့ဒီလောက်နဲတာလေးသေးကြပြီးသားဖြစ်ရင်ပြီးရောဆိုပြီးတော့လဲထားလိုက်ရင်ပြီးတာပဲဟုတ်တယ်မို့လားသူလဲမထားဘဲနဲ့တကယ်ကိုပဲသူကမစွန့်သားတဲ့နေရာမှာစွန့်သားပြီးတော့မကောင်းတဲ့စိတ်ဓာတ်တွေနဲ့သူအဲ့ဒါလိုတုံ့ပြန်လိုက်လို့သူလွဲသွားတာခုတခါတမားတို့ဦးဇင်းတို့တွေလည်းပဲအတွက်လွဲတဲ့တည်း ဒါပေးလိုက်ရင်ဒါရမယ်။သေချာနေတဲ့တချို့ကိစ္စတွေ။ဒါပေးလိုက်ရင်ဒါပြန်ရမယ်။အဲ့ဒါကိုတရားဓမ္မတို့ဦးဇင်းတို့တွေဒီတစ်ခါတလေကြာတော့အတွက်လဲပြီးတော့ကိုယ့်ဘက်ကပေးရမှာကြီးကိုအကြီးကြီးလို့ထင်းနေတာ။တခါတလေစိတ်ရချမ်းသာမှုတရားဓမ္မနဲ့ပတ်သက်ပြီးတော့ထိုက်တဲ့နဲ့စီးပွားရေးကိုလက်လွတ်ဆုံးရှုံးရတာမျိုးရှိတဲ့အခါမျိုးလည်းရှိမှာပေါ့ဗျ။ဟင်ဒီကကြီးတို့မိုက်မြ။ဆိ
ဒါတဲ့အဖို့တန်တယ်လို့ယုံကြည်တယ်ဆိုရင်ဒီဘက်ကပေးရတာကိုနှမျိုးစရာလို့လားဒါကစီးပွားရေးတစ်ခုတည်းကိုဆိုလိုတာမဟုတ်ဘူးနော်ပညာရေးလူမှုရေးဘာရေးညာရေးအမျိုးမျိုးရှိတယ်ဒီတရားအတွက်ကျန်တာတွေကိုစည်ရေးရတာတွေစွန့်ရတာတွေရှိမှာပေါ့ဗျာအဲ့ဒါတွေကိုမိမိတို့မစွန့်နိုင်တဲ့အခါမျိုးမှာဟိုဘက်ကတရားချမ်းသာဆိုတာကိုလက်လွတ်သွားရောဟုတ်လားတခါတလေဘဝမှာကြက်တဲတယ်ဒါစွန့်မှဒါရမယ်ဆိုတဲ့အနေအထားမျိုးမကြုံဘူးလားအဲ့ဒီအချိန်မှာကိုဘလို့တွက်မလဲကိုရဲ့အတွက်တခါတလေလွယ်လွယ်လေးအဖြေထွက်နိုင်တဲ့ပု္ပ္ပာကိုပဲအတွက်လွဲတာတွေရှိတင်းတဲ့နှစ်နဲ့ပေါင်း3ဖြစ်တယ်လွယ်လွယ်လေးဒါပေမဲ့ညံကနဲတယ်ဆိုရင်အဲ့ဒါကိုအဖြေက4ထွက်ချင်းထွက်နေရော5ထွက်ချင်းထွက်နေရောဟုတ်လားအဲ့ဒီတော့အဖြေထွက်တဲ့အဖြေကဘာကြောင့်မှားတယ်ဆိုတော့တွက်ပုံတွက်နီးမှားရင်ထွက်လာတဲ့အဖြေတွေကလည်းမှားကုန်ရောနော်ဒီကိစ္စမိုက်များအခုဒီကုံသေးဟာသူအတွက်မှားတာနော်အတွက်မှားတာအခုဒကာမတို့ဦးရှင်တွေတွေကတော့ဘုရားရဟန္တာအရိယာပုဂ္ဂိုလ်ကြီးကြီးတွေကတွက်ပြထားခဲ့တာတွေရှိဒါအတွက်ဒါတွေကိုစွန့်ဖို့အတွက်မင်းတို့မတွန့်နဲ့ဘူးသူတို့တွက်ပြတယ်နော်ဒါရဲ့တန်ဖိုးကဘလောက်ဒီဟာရဲ့တန်ဖိုးကဘလောက်ဘုရားတွက်မပြဘူးလားဘုရားတွက်ပြတယ်ဗျအဲ့ဒါတွေကိုဒကာမတို့ဦးရှင်တွေတွေကကိုညံကလေးကိုတိတ်အထင်ကြီးပြီးတော့ကို့တွက်ကိန်းနဲ့ကိုလည်းတွက်တော့တွက်နေတာပဲဟင်ဒီမကြီးတွက်နေတယ်မဟုတ်လားအဖြေတွေလည်းနေတိုင်းထွက်နေတယ်မဟုတ်လားဟင်ထွက်တယ်မနဲ့လင်းလိုက်ရင်တွက်နေတာဘာလို့ရမလဲဘာစုဘလို့ပြောရမလဲတွက်နေတယ်တော့ပြောရမှာလည်းပဲတွက်ပြီးတော့ပြောရတာပဲအလုံးလုံးသားလည်းတွက်ပြီးတော့လှုပ်တာပဲကိုတွက်လို့ကိုထွက်တဲ့အဖြေအတိုင်းပြောကြတယ်လှုပ်ကြတယ်လှုပ်ရှားကြတယ်အဲ့ဒီအတိုင်းအကျိုးရလဒ်တွေကလည်းရကြတာပဲအတွက်မှန်ဖို့လိုတယ်ဟုတ်လားသူတော်ကောင်းကြီးတွေကတော့သူတို့ရဲ့ညံနဲ့သူတို့တွက်ပြတာပဲဦးဇင်းတို့ကိုင်ဖရားဗျာသူ့ရဲ့သားရာဟုလားအင်မတန်ချစ်စရာကောင်းတယ်ပေါ့နော်သားကလေးကလာပြီးတော့အမွေမတောင်းဘူးလားမွေတောင်းတယ်ရတော်တွေကလှုပ်လိုက်တာရွှေဦးကြီးလေးလုံးရှိတယ်မောင်းဖခင်ရဟန်းပြူတွေကစားအခုမရှိတော့ဘူးတော်တောင်းခြင်းညက်စွာဗျာအဲ့ဒီအမွေတွေပေးလားဘယ်အမွေပေးတာတော့ကရုံးတုံးပြီးတော့သင်္ကန်းဝတ်ပေးလိုက်တာဘာမှလည်းမြင်ရတာမဟုတ်ဘူးနော်ဒါပေမဲ့ဘုရားအကုန်သိတယ်ဒါဒါဒါကဘလောက်ဘလောက်တန်တယ်ဟိုဟာဟိုဟာကဘလောက်ဘလောက်တန်တယ်ဘုရားသိတယ်ခမရတို့ကျုပ်တို့လည်းပဲထိုက်တဲ့လောက်ညံရှိတဲ့အတွက်ကြောင့်ထိုက်တဲ့လောက်တော့စာဝါမိတယ်သို့တော့ညံကမကြည်တဲ့အခါကျတော့တခါတလေကျတော့စိတ်တရားဝေဝန်းပြီးတော့ဘုရားကဘလောက်တန်လို့ဘုရားကဘလောက်တန်မှမသိဘူးအဲ့လိုတန်မိုးတွေကိုခွဲခြားပြီးတော့မသိတော့ဝေဝန်းနေတော့ကိုတန်တဲ့ထင်တယ်ကိုအဖိုးတန်တယ်ထင်တာကြီးကိုဇွတ်ယူလိုက်ကြရောလက်ထဲရောက်တော့မှဘာမှသုံးမရမှသိရတယ်အဲ့ဒီအချိန်မှာဟိုဘာကမရှိတော့ဘူးသဘောပေါက်လားအခုဒီမှာလည်းပဲသ
ตีรีวะกုံเตฮาเนเนเปไล่ยินยะไม่กฤษะโกเอริเนเนโกตูไม่สွ่นနိုင်ဘူးဘာကိစ္စမစွ่นနိုင်ရတယ်လဲဓာတ်သူရွှေခွက်ကြီးမှလည်းသိနေရတယ်ဒါကတော့မတော့ဦးဇင်းတို့တွေလည်းပဲခုမသိသေးဘူးเนาะသိမယ်ဆိုတာလည်းတေချာပေါက်သိတယ်ဒီပစ္စည်းဥစ္စာတွေဒီပိုင်ဆိုင်မှုပတ်သက်မှုတွေဆိုတာဘယ်လောက်အရေးကြီးတယ်လဲသူတို့အရေးကြီးလားတဘဝဘောဟုတ်လားဒီသာသနာနဲ့ပတ်သက်ပြီးတော့ရမယ်မဉ္ဇဉ်ဖ
ဒီဘေမလို့တခါတည်းရမှာအတိညာဏ်တွေကဝေဝါးပြီးတော့မှုံမှားနေတဲ့အခါကျတော့ကိုတန်ဖို့မရှိပါဘူးလို့ထင်ခဲ့တဲ့အရာကိုပဲတခါတလေယူရမိတာဖြစ်နေတယ်။